Japan cartoon sakaung twin nit tat du re su si tha de comic party 87 go match la 4 yan ni ga yangon myo ma jin ba ga bi athu ae de phin ne japan nangan ga namae ji cosplayer phit de kisaki urumi tae yaw a pe ga ba de myanmar re ba chang comic party go jin ba ja da le comic party cosplay party re jin ba da chang japan cartoon sakaung twin ye praitat twe wadana du tngae jin twe a phit su si nai na mho pyo sia kaung bi myanmar cosplayer re le nangan da ga ma lu ti mya da lo Asha Asen Anime Festival Asia 2014 ပွဲကိုလည်းမြန်မာနိုင်ငံတက်ရောက်ခဲ့တာမို့နောက်ပိုင်းဆိုဒီထက်လူပိုများလာမှာပါလို့ဆိုပါတယ်။အဓိကကတော့ social event ပေါ့ကျွန်တော်ဒီ animation ဂျိုင်းတဲ့ပြည်သက်တွေဂျပန်အမြင်မှန်ကပြည်သက်တွေရောတခြားဒီ super hero comic တွေ video game ပြည်သက်တွေရောဒီတကယ်ချင်းတွေစောစောလေးတွေ့ပြကြရပါတော့နော်။ဒီမြန်မာနိုင်ငံ cosplayer တွေနဲ့ဆိုလို့ရှိရင်လည်းဒီနိုင်ငံတကာဒီ cosplay website ပေါ့နော် world cosplay တွေမှာတော့ပါလို့ရှိရင်ဒီဟာနာယူကီတို့ယာနာယူကောတို့လည်းပြောသူတို့ဒီ ranking လည်းမြင်ပြီးတော့လူသိလည်းများတဲ့ cosplayer တွေလည်းရှိတယ်ဒီမြန်မာ cosplayer တွေထဲမှာဒီဒီတွေကရောကျွန်တော်တို့ဒီမှအနေနဲ့ရောပြည်သက်တွေပြီးကြတဲ့တွေလည်းပုံပုံများလာတယ်ပေါ့နော်။နောက်ပိုင်းလည်းတော့ပုံများလာမှာပါ။ဘာလို့လဲဆိုတော့ကျွန်တော်က2013လောက်မှာမှ Nature cosplay လုပ်ပြကြတာဆိုတော့ပေါ့လေဒီမှာနောက်ပိုင်းပုံပုံပြီးတော့ဒီဇပင်းနေဝစ်ဆောင်နေမိတ်ကတ်နေပြီးတော့ကြတော့ဒီတို့ cosplay လုပ်တဲ့ဇပောင်းနဲ့လိုက်အောင်ပြင်ဆင်တတ်တာပေါ့နော်။ Niggy Boss Entertainment ကဥဆောင်စီစဉ်တဲ့ Comic Party 87ဟာအာရှနိုင်ငံတွေမှာ89ကြိမ်ကျင်းပခဲ့ပြီးမြန်မာပြည်မှာတော့9ကြိမ်ပဲကျင်းပဘူးပါသေးတယ်။ဒီလိုပါတီမျိုးနှစ်တိုင်းကျင်းပမှာဖြစ်ပြီးမန္တလေးနဲ့တောင်ကြီးကပြည်သက်တွေကိုရန်ကုန်ပွဲလေလာကြဖို့နဲ့နယ်မြို့တွေမှာတငယ်ချင်းတွေများလာရင်အခြားမြို့တွေမှာလည်းလုပ်မယ်လို့ဆိုပါတယ်။ Comic Party 87ပွဲမှာဂျပန်ကနာမည်ကြီးအာနီမဲအမတ်တရပစ္စည်းတွေဂျပန်စက်ရုပ်တွေကိုရောင်းချခဲ့တယ်လို့ Cosplay Performance တွေနဲ့လည်းဖျော်ဖြေခဲ့ကြပါတယ်။စင်ကာပူမှာနေထိုင်ပြီးရန်ကုန်ပြန်ရောက်တာတစ်နှစ်ပဲရှိသေးတဲ့ဆူကဂျပန်နိုင်ငံက cosplayer ကိုဧည့်သည်အဖြစ်ဖိတ်ခေါ်တာအရန်ကောင်းပြီးအားကြမိတယ်လို့ပြောပါတယ်။အခုကတော့ဒီပွဲမှာလာမယ့်ဂျပန် guest တွေပေါ့နော်။နိုင်ငံတကာ guest တွေဆိုလို့ရှိရင်ပွဲတိုင်းကြီးမှာအပေါ်မှာ guest တွေခေါ်ကြတော့အဲ့လိုမျိုးသူတို့ကိုလာတဲ့အတွက်ကြောင့်မဟုတ်ဘူးနော်။ guest ဆိုတဲ့ဟာသူရဲ့ cosplayer ကိုအရန်ကောင်းတဲ့အင်တော်နည်းနည်းပိုင်းပါတယ်နော်။ professional ကြီးကြရတဲ့ကြောင့်မဟုတ်ဘူး။အဲ့ဒါတော့皆さんこんにちは。今日もね皆さん忙しいのにこうしてコミックパーティーに遊びに来てくれて本当どうもありがとう。